个那那压力温度也高嘛。哎，啥家伙呀？喏，你呀，你呀，干哪里哪里的活？是的呀。有啊。哇，我这里呀，咱那巴达的苏大爷，我这里呀，咱那么巴乌苏大爷，您坐的这边。哈哈，哪呀哪呀？啊，您坐咱们坐啥啥？我们米的哈呗哈。对吧？对。喏，我们地的哈呗，羊膘的哈呗。对吧？把那表演出来，都过来听了嘛？把我们表演出来，都过来听了嘛？对吧？对吧？把表演出来，安心呗。对吧？安心。那个，你那时候他没得分析过啊？不，把表演出来，别的那么好听，别的那么好听。没听到的。啊？没听到的表演的。没听到。你那边有没有那个？没。不办。这刚刚我讲的那个内容嘛。好了，嗯，哦，这样被录好了也不，但不久刚被录掉了。我南面不够，我超不高面不够，骨架比掉在掉高面不够难搞嘛。他们没录，他没有补了，我跟你补了完了，你那个哦，补了完了，试试不变咯。嗯，补了完了，试试别开钱，他没有了，别在哪里没听说过，啊？哎呦，为了下路一表演那些玩意儿，把那些利益他，可把个眼睛目无双归的嘞，人爱你六百个人都出来，把那些利益都下路表演了嘛，喏，对吧？那个大的把那个没表演过他妈的，哎，对吧？把那些利益都没做，阿公顶回来。还有没有？你们记得吗？咱们我编辑的，看见了，开安的要说，包包拉的巴拉的呀的，啊？怎么？干嘛不拉皮鞋啊？人家木对包拉的木款的，对包呢，人家也对包拉，啊？怎么的？这皮鞋的呀，如果一个木器比如人家木对包拉家那里棉的，哎呦，对嘛，露出来，对包干啥咯？除了瓦拉呢，什么那瓦拉嘛，最可惜的咯，因为老早老早天天那最可惜的东西，除了嘛，阿达出来这个楼里西路的，没西人，除了瓦拉呢，他丢撇的，有啥子我这样的西巴的，不过我记得嘛，喏，对嘛，嗯，但是查巴拉的呀，这个罗，你比如也是人家木工呀。The young guy did a new reputing now, swear for them in the Palatia, Bolaja. Hello, within the level in Tawaria, to kick a lot of Korma Buddha Pias in Hogan at the Arishi Bay, Demanai Hogan at the Arishi Bay, Jayari Hogan at the Arishi Bay. Then we call up the online, Pawji, the online. Huh? A little less, you know, she don't want a tone, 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 a เนาะใช่ป่ะสีลงมาชี้แจงตัวเป็นนวลเป็นตัวเป็นกูกาลีเป็นตัวเป็นท้ายเป็นตัวเป็นเลยเป็นตัวเป็นสัตว์ยาเป็นเคกาชีวิตยาวล่ะพี่เนาะใช่ป่ะชีก็เปลี่ยวไปเลยสึกคู่เนี่ยได้ว่าสึกคู่แล้วก็ดูทีวีชื่อมาท้ายจริงได้ว่าสึกคู่เว้ยเนาะใช่ป่ะอ๋อแต่งโพสต์แล้วได้ว่าตัวตาล่ะใช่ป่ะว่าจะดูกางเกงเปลี่ยนมีชื่อมีรอบชื่อริมทางยา ยิ่งโอเคโอเคเนี่ยตัวลุยอะไรเข้าไปอ่ะเลี้ยงยันนี่เนี่ยพยานลุยอะไรชีก็ถึงเกี่ยวชีก็ทำไม่ใช่อะไรมันดีอยู่หมดเลยเนาะอะไรแต่ไม่รู้คนนี้ชีก็ดูดีสิกุยยังมีรอลุยที่เอาไปเข้าไปตัวอะไรมีเรื่องชีวัวอะไรสุดเลยอะไรกันคนนี้มาแต่เกี่ยวกับอะไรเนาะใช่ไหมที่เราชีก็เที่ยงปีเดียร์อะไรกันแล้วจะมีบี ที่ชาวบาลาเดียสมาเดียเขาก็รักมีอะไรในนั้นเลยด้วยห้องมีสุ่ยมีจานนี่ก็ที่ห้องมีสุ่ยมีจานนี่อะไรก็ไม่รู้จุดว่าตอนนี้เราจะไปเรียนยูราจาราดีดีกันอาเซมันดีรู้ตอนนี้ดีสิเนาะใช่ไหมเออดูพยายามดูอีกที่ก็ดูเรียบร้อยสุดเลย
နာရောစဉ်တရားလေးတွေနဲ့ကျွန်တော်တို့ဒီလာခုဒီသေးလာကြတဲ့ဟာလေးတွေကတခါတရံကြတော့ဘဝဘေးအခြေအနေတွေမကိုက်တာတွေအများကြီးရှိပါတယ်ဆော့ဆိုတော့ကိုကအဲ့ဒါဆော့မယ်လို့ကိုကဆော့လိုက်ပြီဆိုတော့ဆော့လိုက်ပေါင်းခြင်းကမင်းမောပြန်ရောနော်ဒီလူကဒီလူလားနဲ့ဖြစ်ပြန်ရောနော်အဲ့တော့ကျမတို့မှာရင်ကျေးမှုဆိုတာကတော့ဝင်လာအတိနဲ့ရင်ကျေးမှုပဲနော်အတိအားဖြင့်ပြန်နေပြီလို့ရင်းကျေးမှုအားဖြင့်တခါတရံကြတော့လောကကြီးနဲ့အောက်ကြီးရောတနာပေါ့နော်လောကကြီးနဲ့မဆန့်ကျင်နေတဲ့အခါမယုံကြည်ခြင်းလို့ထားပြီးတော့လိုက်တာလည်းရတာလည်းရှိသေးတာဟမ်အေးဒါကလေးကြတော့လည်းသင်တို့ဟိုနားတဲ့မူလေးတွေနဲ့ခွင့်လို့ပြရမှာပေါ့ဗျာကိုယ်ကလည်းသိမြင်လို့ကိုယ်ကလည်းလောကကြီးကိုသိဥမဆောင်နိုင်ဘူးတကယ်ဥဆောင်ပဲပို့ကွာပြောလို့လည်းညင်းတယ်နော်နာရီကြိုးကြတယ်အဲ့လိုလေဖောက်မထွက်နိုင်ကြတော့တခါတည်းအဲ့လိုကိုယ်မယုံကြည်ဘူးနော်မယုံကြည်သေးဘူးနာမည်မလို့ဒီအကျင့်စရာအနေနဲ့တိရအနေနဲ့သွေးရရတာကြီးတော့ဖြင့်ကိစ္စမရှိဘူးဆိုပြီးတော့လိုက်နာကျင့်သုံးရရတဲ့ခါမျိုးကြီးတော်တော်များပါတယ်မလိုက်နာကျင့်ပြီပဲလို့ဟုတ်လားတမန်ပါဗျာဒါမှမဟုတ်ကိုယ်စိတ်ကတော့စောင့်တည်ထားပါအတိဒါနော်တမန်ပါဗျာအတိညာပိုင်းဆိုင်ရာအနေနဲ့အားလုံးလည်းတော့ဘုရားရဲ့အဆုံးအမကိုကဒီသူ့ဇဂလုံးကဗုဒ္ဓဆိုတဲ့ဇဂလုံးကအတိပါသူကအင်္ဂလိပ်တော့ awakening လို့ခေါ်တယ်နော်ဒီပါဗျာနိုးကြပြီတိနေတယ်ဟမ်ဒီပါဗျာတိနေတယ်ဆိုတာကျွန်တော်တို့တို့တိနေတာကဘယ်တိနေတာလဲကျွန်တော်တို့တို့ရဲ့အတိဆိုတဲ့စိတ်ကဘယ်လိုအထာရစဉ်းစားမယ်နော်ပါဗျာ။ဘာလို့ဒီလိုအတိတွေကအတိတ်ဒီအထာတဲ့အနာဂတ်ဒီအထာပြစ္ဆုတ်ပန်တဲ့ဒီပြီးပြီးတော့နေတဲ့ပုံကိုအတော်ရှားတယ်။တင်ပါဗျာ။တော်တော်ရှားပါတယ်နော်။တင်ပါဗျာ။ရှားပါတယ်ဆိုမရှိသလောက်ရှားတယ်လို့ပြောရရင်လည်းခြေလောက်ပါတယ်ဟုတ်လား။တင်ပါဗျာ။ဘာလို့ဒီလိုဒီအတိဆိုတဲ့စိတ်အခြေအနေလေးတွေကိုအတိတ်မှာအထာတယ်အနာဂတ်မှာအထာတယ်အဲ့ဒီလိုအထားတဲ့အတွက်ကျွန်တော်တို့ကလုံးကြားနေဆိုတဲ့ပုံပုံမျိုးဖြစ်တော့အတိတ်ထဲမှာအိပ်ပျော်နေတယ်အနာဂတ်ထဲမှာနှံ့အိပ်ပျော်နေအဝိကင်းမဖြစ်ဘူးကျမနော်ကျမအဝိကင်းတည်ဘူးဆိုတာကတကယ်လို့ဒီကပစ္စုပန်တည်တဲ့ကိုနားနဲ့သဘောပေါက်ပြီးပစ္စုပန်တည်တဲ့ကိစ္စရှိတယ်နော်ဒီလိုမျိုးစကားပြောလိုက်တယ်ပြောစရာအိပ်စက်ရှိလို့ပြောလိုက်တယ်သူထွက်သွားပြီနော်ตุนอลายပြီးတော့တတိတထိုင်းကြီးစဉ်းစားနေတာမျိုးတွေเนาะရေပောင်းများစွာအကြောင်းအရာတစ်ခုကိုဖန်တီးစဉ်းစားနေတာမျိုးတွေမရှိဘူးညာပိစုတ်ပိုင်းပြီးအောင်ဒီထိရှင်းပြလိုက်တာเนาะတဲ့ပါဘယ်လိုအဝေးကင်းတိတူဟောကဲဒါပဲဘာလို့ဒီလိုဘာတိတရားရှိတယ်ဒါဟိုပြောတာပါပဲเนาะဟုတ်ကိစ္စတော်ဟောကိစ္စတော်မိတိပဇာနာတိဓိတော်ဓိတော်မိတိပဇာနာတိနိသိဏောဟာနိသိဏောမိတိပဇာနာတိဆိုတာကလေ့ကျင့်နားလောက်ပါတမပါဗျာနော်တကယ်မဟုတ်ဒါကဟိုစေသားတွေစေတိုက်တဲ့အခါတတိရှိအောင်လို့ဟုတ်လားဗေညာနည်းကတတိညာဤသက်တာစတိအပြင်လုပ်တဲ့ဟာမျိုးဒါတော့ဘယ်လိုလိုလေ့ကျင့်နေလဲကျင့်ပေါ့ဗျာနော်တကယ်ရင့်နေတကယ်နားလည်နေပြီဆိုတော့လည်းမလိုတော့မလိုအောင်ဒါပေမဲ့လူအထာကပါလေလူအထာကကျွန်တော်ကျူတော့ဟာအာယုံနဲ့ထိလာတဲ့ကအာယုံနဲ့တိုက်လာတဲ့ကအဲအာယုံလို့ပြောပြီနော်ပြပါဗျာအာယုံလို့ပြောတဲ့နေရာမှာကျွန်တော်ကျူတော့ဟာအတိတ်အာယုံဆိုတဲ့စကားလုံးမရှိဘူးလားရှိပါသေးပါသိတယ်နော်ပြပါဗျာကဲမင်းလေးကမြင်ဘူးပြီးတော့အရာကိုတကယ်မြင်နေရတဲ့ယုတ်တန်တာမဟုတ်ပဲနဲ့စိတ်ထဲမှာလည်းဖန်တီးပြီးတော့စိတ်ကြီးကြည့်တဲ့အာယုံမျိုးကိုဘုရားရှင်တို့အတိတ်အာယုံကိုခေါ်လိုက်တာပဲเนาะမှန်ပါဗျာအေးမနေ့ကဘယ်လိုဟာမျိုးတွေ့ရမယ်လို့စသည်အားဖြင့်မရောက်သေးတဲ့ကာလအာယုံတစ်ခုကိုဖန်တီးပြီးဘုရားရှင်တို့စိတ်ထဲမှာစဉ်းစားတွေးခေါ်နေတာကိုတဏ္ဍာကအာယုံပေါ့ဗျာเนาะအဲ့တော့ပြီးပြီးသားရောမပြီးဘူးမပြီးသေးတာရောပိစုတ်ပါတဲ့တဲ့မဟုတ်တဲ့အာယုံကိုအာယုံပြုတဲ့သဘောကကျွန်တော်တို့ချုပ်တို့မှာပုံများပါလေ။ဟုတ်ပါဘူး။အဲ့လိုများတဲ့အတွက်နိုးကြားနေတာမဟုတ်ဘူး။
အိပ်ပြောနေတာဘယ်မှာအိပ်ပြောနေလဲအတိတ်အာယုံထဲမှာအိပ်ပြောနေတယ်နာဂအာယုံထဲမှာအိပ်ပြောနေတယ်ပြစ္ဆုတ်ပါတဲ့ကငါဘာလဲဆိုတာမသိတာတင်ပါဗျာဒါဝိချင်းမဖြစ်တာဆိုတော့เนาะအဲ့တော့ကိုယ်ကိုယ်ကိုတည်ဖို့ဟောဒါကိုယ်ကိုယ်ကိုတည်ဖို့ဘာလို့ကြိုးကြတော့နည်းနည်းလေးဘာလို့ဖြစ်တာလဲလောဘလေးတွေဖြစ်တတ်တယ်ဒေါသလေးဒါကလည်းကြိုးလို့ဘာသာတရားစကားလုံးတွေပြောရတော့မယ်เนาะစိတ်အငြိအကြီးလို့စိတ်တိုင်းရဲ့ဖြူစင်မှုလို့ဆိုရဲဟောဟာရလေးတွေရှိတော့ရှင်ထဲမှာဖြစ်လာတဲ့စိတ်ကြီးစရာလေးတွေစိတ်ပြည့်စရာလေးတွေเนาะစိတ်အလုံးမတရားစရာလေးတွေစိတ်မချမ်းသာစရာလေးတွေစိတ်ဒေါသဖြစ်စရာလေးတွေစသည်အားဖြင့်စိတ်ပိုင်းဆိုင်ရာအားဖြင့်ဟုတ်ဒီယုတ်ပစ္စည်းမူရောစိတ်စိတ်ဖြစ်စဉ်ကိုရညွန်းစေတတ်တဲ့အညီအကျေးလို့ဆိုတဲ့တရားလေးတွေဖြစ်လာဖြစ်လာမှတန်းပြီးတော့သိဆိုရတာလေနော်အဲ့ဒါလည်းတတိပဌာန်းမှာလို့ပါပါတယ်စိတ်တံဥပဒနာဆိုပြီးတော့နော်ဟောတော့ကာယကတပတိလို့ပါဟိုကာယကတပတိလို့ပါလို့ဆိုတာဒါလည်းဒီပါစိတ်တံဥပဒနာနော်ငါစိတ်ပါစိတ်ဖြစ်ပြီတည်းသာလေးတွေကနော်ငါစိတ်ဘာစိတ်ဖြစ်နေတယ်ဆိုငါယုံဘယ်လိုဖြစ်နေတယ်ကဲကြည့်စရာမလိုဘူးလားလိုပါတယ်ဗျာခင်ဗျားတို့တို့ယုံပြီဘာဖြစ်နေတယ်ကြည့်ဖို့လိုရယ်နော်ဆရာတို့ကြီးကပြောကိုယုံကိုပြောင်းကိုကောင်းအောင်ကြံအဲ့တော့ကိုယုံကိုပြောင်းကိုကောင်းအောင်ကြံဆိုတာ तू ကဘာနဲ့ပြီးကြတာလဲစာတော့ရှိတော့အလုံးမှန်စေဆိုတာနဲ့ရုပ်ကိုကောင်းအောင်ပြောတာနော်စာတော့ရှိထုတ်အလုံးမှန်စေစာတော့ရှိထုတ်အလုံးမှန်သွားရင်ကိုယ့်ရုပ်ကကောင်းအောင်ပြောတာဒါပြောရတာနော်ဒါပေမဲ့လို့ကျွန်တော်တို့ဒီပေါဝင်ခြင်းဆိုတာရှိပါတယ်နော်ပေါဝင်ခြင်းကကိုယ်ကဒီစာတော့ရှိထုတ်မှန်ယုံတဲ့ကိုယ့်ရုပ်ကောင်းမလားဆိုတော့အလွယ်လာဘူးပြန်နော်ဒါကြတော့ရုပ်ပြန်ဟုတ်လားစိတ်ဆိုတာကတော့ပောင်းခြင်းဆိုတာပါလေစိတ်ဆိုတာကတော့ပောင်းခြင်းကကိုယ်လက်ခံလာမှဖြစ်တာတမပါဗျာအပူနော်တမပါဗျာအပူကိုကိုယ်လက်ခံလာမှဖြစ်တာအခုခဏပူနေတဲ့ယုတ်ကဘာဖြစ်လဲယုတ်ကလက်မခံခြင်းလည်းပဲပူကဘာဖြစ်လဲခင်ဗျားတို့ကြိုတူခန္ဓာကိုယ်ထဲမှာဒါအပူလေးဝင်နေမှာပဲဖြန့်နေမှာစီးနေမှာပဲနော်ဟောအခုလိုနေနေအေးလာတဲ့အခါကျတော့ဒီကတက်လာသွားတယ်ပြီးတော့စာတော့ရှိတော့မှားနေပြီပဲလို့ပေါင်းကျင်ကတစ်ခါတည်းအဖြစ်ရှိလိုက်တဲ့အခါရုပ်ကတော့နည်းနည်းနာတာလေးတွေကျင်တာလေးတွေကြိုက်တာလေးတွေခဲတာလေးရှိရှိနေတာနော်ကဲစိတ်ကြတော့နာတာကျင်တာခဲတာကြိုက်တာဒါအရေးကြီးလားဘာလို့လဲပြေဆိုပါကဘုရားလုံးကြာကြာလေးနေနေတယ်ဆိုရင်စိတ်ပူရဲဆိုတာနေဘူးလို့စိတ်ပူတာလားနေအေးလို့စိတ်အေးတာလားအမေဘုရားပြောတာနော်ဒီနေဘုရားစိတ်ပူတာဆိုရင်တော့ပူလိုက်ပြီတော့တင်ပါဗျာဟုတ်လားနေအေးလို့စိတ်အေးလို့ဆိုရင်လည်းပြေးလိုက်အဲ့ဒါလိုဟုတ်လားဟုတ်နေပူတဲ့အချိန်မှာနော်နေဘလို့ပူပူခန္ဓာကိုယ်ဟာချွေထွက်နေမယ်စိတ်ချမ်းသာသာနဲ့တခြင်းတစောစောနဲ့ငွားချောင်းနေတဲ့ငွားချောင်းကားရှိတယ်တင်ပါဗျာဘာလို့သူစိတ်ကိုယ်လေးနဲ့ချမ်းသာအောင်နေနေတာနော်သူစိတ်ကိုယ်လေးပြီဟုတ်လားဟုတ်ပြီလို့တနည်းအားလို့ပြောပြနော်ပက်ကောဟုတ်ပြီခါတာလေးယူကြည့်ဦးမယ်နော်ပက်ကောဒနောဒုတခီရောဟာမတမိအနုတိမဟိယေသမာနဝါသောသံဃာကုတိအာယိတောဟိဒါစီပတ္တယေတိဝတ္တိဝါငွားကြောင့်သာတခြင်းဟုတ်လားဒါကြောင့်ကဘာဖြစ်လာလဲဆိုတော့ပက်ဘောဒနောဒုဒ္ဒခီရောမသိဘူးသူငွားကြောင်းနေတဲ့အချိန်မှာအိမ်ပြန်လို့ရှိရင်ပက်ဘောဒနာသူအိမ်ရှင်မကသူ့အတွက်ချက်ပြီးတာအနက်ပြီးတာတမင်းနဲ့အဆင်ပြေရှိတယ်နော်တော်ဒုဒ္ဒခီရောမသိဘူးသူကြောင်းနေတဲ့ငွားတွေဟာညှိုးစားငွားတွေဖြစ်တဲ့အတွက်ဒီငွားမှုတွေရောင်းပြီးတော့ဝင်ရအောင်လုပ်အတားသူလက်တွေ့လိုက်တော့မယ်เนา
ူလောက်လာတဲ့အပေါ်မှာလည်းစိတ်ကူးလေးနဲ့သူကြည်နိုင်အနုပိရိမဟိသမာနာဝါဆိုအနုပိရိမဟိဆိုမဟိမြေကန်းကိုပြောတာနော်သူမဟိမြေကန်းမှာတဲ့အိတ်သောမီးတဲ့ပြောင်းနဲ့ကြာကြာနာနာတားနဲ့နေရနဲ့နေတယ်လို့ပြောတာနော်အေးသန္နာကုတိအိတောကိသန္နာကုတိဆိုတာကမရဘူးတို့မိုးဦးကြလို့ရှိရင်အိမ်မှာမိုးမယူအောင်တက်တဲ့အဟောင်းလေးတွေကိုဖြဲပြီးတော့အသေးကလေးတွေနဲ့မိုးထားလို့မိုးနဲ့မိုးဘလောက်ရွာရွာငါအိမ်မိုးလို့ပြီးဒီပြေချာတဲ့ဆက်ဒီတိုင်းပြောတာနော်အာဟိတောကိနီညပေါင်လာတဲ့အခါကျတော့ထွန်းနေတာမိလို့ရှိပြီဟာနော်ဟုတ်လားသူဘဝဟာဒီလိုပြည့်စုံနေတဲ့အတွက်အထာစေပတ္ထယတိဘဝတ္တဒေဝ။အိုးမိုးမင်းမင်းရွာလူကစိတ်ကြိုက်ရွာစားနာမှုဆိုရင်တော့ဘာဖြစ်လို့လဲ။စားစရာထမင်းလည်းရှိသေးတယ်။ဟုတ်လား။စားစရာထမင်းလည်းရှိသေးတယ်။ဝင်ငွေအတွက်နှွားလို့ညှိပြီးလောင်းအောင်ဆိုရင်ရောင်းစရာဝင်ငွေရစရာပစ္စည်းတွေရှိတယ်။ဒါအိမ်လာတဲ့မိုးလုံးကြီးညပေါင်းလာတဲ့ကမိထောင်းစရာတွေလည်းပြည့်စုံပြီ။ဒါကြောင့်သင်မိုးမင်းရွာလူကရွာလည်းပါတော့ဘာဖြစ်လို့လဲ။သူဒီဒီတချင်ဘာလို့ဆိုတာ။ဘာလို့လဲ။ဘာလို့လောကီဘက်ကပြည့်စုံလို့ဆိုတာနော်။မှန်ပါဘူး။ဟေး။ဘုရားမြင်လို့ဆိုတာလဲ။ဘုရားမြတ်ကဘောဓမဘုရားကိုမြင်တာနော်။အဲ့တော့ဘောဓမဘုရားဓမ္မရလို့နွားချောင်းသားတယောက်ကအထင်ကြီးလောက်အောင်ပြည့်ပြည့်စုံစုံတောက်တောက်ပြောင်ပြောင်နဲ့ဝိစားထားတာမဟုတ်တာတော့သိကြတယ်။မှန်ပါဘူး။နော်။ဘုရားဘုရားကိုမြင်တာနဲ့ခမောချုပ်တို့ဘလို့ကြီးကြီးပုံများဟာဖရာလဲဆိုတဲ့ဟာမျိုးထိုင်ဘူးချတော့အောင်ဒီအဟုတ်ပြီဘူးသာတုကိမှာသာသာနာမှုရဲ့ရှိတော့။အော်တဲ့တပိတ်ကြီးလက်ကစွဲလို့သင်္ကန်းကြီးကယုတိယုံကြီးနဲ့အဲ့လိုတော့နေတဲ့ရာတော်မြင်တာနော်။အတိတ်လိုလေတိုးတဲ့တောင်ထဲမှာတဘာနဲ့ဒီသွားလာပြီးတော့နေရဖို့ရှိအိမ်ရှိဘူးဝါတပဲခိုးပဲကပ်လေနော်။သမင်းစားခြင်းမောသူ့မှာချက်တွင်းနေရအေးအချက်ကျွေးပဲအေးရှင်မမရှိပါမရှိနဲ့သူကအေးကွာတောင်းအောင်ပါနော်အဲ့တော့ကတော်ဆုံးအေးဒီများပြီးတော့တနေ့သူစားရမှာမဟုတ်ဘူးပြန်နော်အဲ့လိုနေပြီးတော့သူကဘောဓမဘုရားကိုစောင်းပြီးတော့တခြင်းဆိုတာဒါပြည့်စုံတဲ့လူဒီဘက်ကရုပ်ပစ္စည်းပြည့်စုံတဲ့လူဘက်ကစိတ်ခေါ်လိုက်တာနော်ဘုရားဘုရားကဘာပြောလဲအကောဒနောရေနော်အကောဒနောဝိကတခီလောဟာမတမိအလူဒီရေမဟိကာရတိဝတောဝိဝတကုတိနေဘူးတောဟိလေသာစေပတ္ထယတိဘောတတိဝါဘုရားပြားစေခေါ်တယ်တတိယမင်းမင်းတော့ပြောပေါ်တိနော်ဒီတော့လည်းဆိုတော့ဘုရားပြောတာအကောဒနောတဲ့နော်ဟိုကပက်ကောဒနောဆိုတာကပက်ကဆိုတာကျက်စရာဩဒနာကထမင်းနော်ထမင်းကျက်ပြီဆိုတော့ဟင်းလည်းကျက်ရောပေါ့ဗျာဟုတ်လားတရားပြောတာကသူကဟိုတန်တူကြောင်းပွဲလေးနဲ့အကောဒနောနော်အာဆိုတာမရှိတာဩဒဆိုတာပါလေအမြဲပြေတော့တာမဖြစ်တော့ဘူးငါမင်းလူမင်းတို့စိတ်ထဲမှာဖြစ်တတ်တဲ့အမျက်ဆိုတဲ့အဖူအထည်ဟုတ်လားအယုစားတဲ့အရာမျိုးတွေငါစိတ်မှာမရှိတော့ဘူးအကောဒနာမင်းတို့မှာဖြစ်နိုင်တယ်ဘာလို့ဖြစ်နိုင်လဲဆိုတော့သူစိတ်ကောဒနာပါလေပက်ကောဒနာနဲ့စိတ်ကောဒနာနော်ထမင်းကျက်ရင်အိမ်ကျတော့ထမင်းကျက်ပြီးလာတဲ့အတွက်ဆင်းဆင်းစားပဲလို့ပြောတာဟုတ်လားအဲဒါကဘုကျော်ကြီးဗျာအဲ့ဗေးမယ်နော်ခင်ဗျားတော်ရရပြန်လာပါပြီတက္ကမကြီးကအစင်းနဲ့ဓမင်းချက်မထားဘူးစားပြီခင်ဗျားနော်ဓမင်းချက်ပြီးသားမရှိဘူးဟင်းချက်ပြီးသားမရှိဘူးဒီတိုင်းကြီးဟိုလေသူကလည်းအိမ်လေထွက်နေတယ်ဆိုတော့ဗျာနော်ဟုတ်လားအိမ်လေထွက်နေတယ်အိမ်လေသူ့မတွေ့ဘူးဓမင်းချက်ပြီးသားလည်းမရှိဟင်းချက်ပြီးသားမရှိဘူးဆိုခဲ့နေတယ်ဟုတ်ချက်ငစိတ်တော့မတူဘူးကျောင်းပြီးတော့စိတ်တော့မဆိုးကျောင်းပြီးတော့တူမှာပဲနော်ဘယ်လိုလဲရှိရောအဲဆရာတော်ကြီးပြောလို့ပြောလိုက်တာအမလေးတဏ္ဍာကားလေး၄ကီလောက်နော်ထွက်သွားလိုက်သေးဆိုတဏ္ဍာကားလေးထွက်သွားလို့ကိုယ်ဆိုးတော့အဲ့လိုမှခင်ဗျာ
အကောဒနာဖြစ်နိုင်မှာမလားနော်စိတ်ထဲမှာကောဒဖြစ်တာပြည့်ထောသောဖြစ်လာတာအောင်မဲငါမတော်တဲ့တောင်းနဲ့ပြင်မဲမှမချွေးနဲ့သန်းနဲ့နွားနဲ့ရုပ်ရည်ပြီးလှုပ်လာတာအိတ်ကြတော့စားတော့မလို့စားတော့မဟုတ်ဘူးနဲ့ပြန်လာဒီမှာကမင်းမလာရပါရင်လည်းကျွန်တော်စိတ်ကျဆဲမှာဟုတ်လားချက်မထားဘူးအုံးနေနဲ့ဒေါသမထွက်ဘူးလားလို့ဘုရားမှာအဲ့ဒီဒေါသမျိုးမရှိတော့ဘူးအဲ့ဒီကောဒမျိုးမရှိတော့ဘူးဒါပြောတာနော်ဘောဒမဟုတ်ဘူးမှာဘလောက်ပဲလောကီပစ္စည်းတွေရှိနေနေဒီပစ္စည်းတွေနဲ့ပတ်သက်ပြီးတော့ကောဒဆိုတာပြည့်ဒေါသဆိုတာဖြစ်နိုင်လေနော်အဲ့ဘုရားဆိုတော့ဗာလေအဲ့ကောဒနောပစ္စည်းမရှိလို့နော်ဒေါသဖြစ်เสียမရှိတော့ဘူးတမင်းဆုံးစားလို့ဒီအိမ်မရဟိုအိမ်တော့မဟိုအိမ်မရဟိုတက်တက်အိမ်တော့ဘယ်အိမ်မရတတိတော့ခါရဘိုက်ပေါင်းနေမယ်ဟုတ်လားဆိုလိုတာကအစာမစားရလို့တော့အစာမရလို့တော့ဒေါသမဖြစ်တော့ဆိုလိုတာနော်ဘာဖြစ်လို့လဲသူ့မှာရံပြည့်စရာလူလည်းမရှိဘူးတယ်နော်ဘာဖြစ်လို့လဲအဝေရာဒီရံမရှိတော့ရံကင်းသွားပြီနော်ရန်ကင်းသွားပြီဖြစ်တဲ့အတွက်မြင်းမြန်လုံးညလူတွေကရန်လူလူတယောက်မှမရှိတော့ဘူး။ဒါမဲ့လို့ချုပ်ချုပ်မှတဲ့နေရင်တော့မိတ်ဆွေပဲမတဲ့တဲ့ကဘာဖြစ်လဲ။ရန်လူအဲ့ဒီမှာဒေါသဖြစ်လာတာ။နော်။ဘုရားမှာတဲ့သူမတဲ့သူမထားတော့ဘူး။အာရုံကိုတားတဲ့ထားလိုက်တဲ့အတွက်အကောဒနော။နော်။ဝိကတခီလောဟာမတမိ။ဟိုကဝိကတဟိုကဘာလဲဒုဒ္ဓခီလောဟာမတမိနော်။ဒုဒ္ဓခီရဆိုတာနွားမျိုးပေးမဲ့နွားပါများရှိတယ်ပေါ့ဗျာအထိပ္ပယ်ကနော်ဟောဒီမှာဝိကတခီလောဟာစိတ်ထဲမှာစူးနေတဲ့ညောင်းမရှိတော့ဘူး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 ကြော်ရည်နော်အဲ့လားလေးရယ်မစူးတော့ဘူးဗျာဟုတ်လားရုပ်လေးရယ်မစူးတော့ဘူးအတန်လေးရယ်မစူးတော့ဘူးအနံလေးရယ်မစူးတော့ဘူးအရသာလေးရယ်မစူးတော့ဘူးအတွေ့အထိလေးရယ်မစူးတော့ဘူးအာယုံ၅ပါးတိမှုကိုစူးနေမရှိတော့ဘူးအဲ့ဒီစုရအောင်လောက်ပြီးပြင်းသွားပြီပေါ့ရနော်အဲ့ဒါဝိကတခီလောကမတ္တိဘုရားအနုတီရေမဟိသမနာဝါသောမဟိမြကမှာအပေါင်းအသင်းနေတဲ့စိတ်လေးတကြားကိုယ်နဲ့အိမ်နဲ့အတီတကြားနေရနော်ဘုရားဘာပြောလဲအနုတီရေမဟိကရတိဝါသောဘုရားမဟိကံရောက်လာတယ်တကြားအိမ်နော်တ냐အိတ်ကိုအဲ့ဒီအိတ်တဲ့နေရာလေးကငါအိတ်တဲ့နေရာလေးဟုတ်လားအဲ့ဒီကနေထွက်သွားပြီဆိုရင်ပြီးပြီဒီအိတ်ရာသူပြန်မလာတော့ဘူးဆိုလိုတာနော်တပတ်တို့တို့ဒီဒီပြေခေါ်တော်ကြီးဒီကြွားကန်ကြီးကျန်တော့ကာအမားတို့တို့နဲ့ဟုတ်လားအေးအဲ့တော့တို့နဲ့မားတာနော်တော့ခါရည်လေဟုတ်လားအဲ့တော့သွားပြီးတော့နောက်ဆံမဲ့ကရုဏာရိတ်တာနောက်ဆံမှာတော့တင်းနေတယ်နော်နောက်ဆံတင်းနေတဲ့သွားရတာနော်အဲ့ဟာဘာလဲဆိုတော့မဟိကရတိဝါတော့မဖြစ်တာဒီပြန်ပြန်ပြီးအေးနတ်မိကြောင့်ကထွက်သွားတယ်နတ်မိကြောင့်ပြန်စဉ်းစားနေတယ်လူရဲ့ရံကုန်ရောက်တယ်နတ်မိကြောင့်ပြန်စဉ်းစားနေတယ်ဧကရတိဝါကဖြစ်ပါမလားလို့ဒါပြောတာဗျာသွားပြီဆိုရင်ပြီးပြီဒီနေရာလေးကလည်းပြီးခဲ့တာနော်ရှင်းသွားဖို့အဲ့နေရာကိုအဲ့ဒါမဟိကရတိဝါသောဘုဒ္ဓကုတိဟောလူတွေမှာဘာမိုးတာလဲဘာလို့ကျုပ်တို့မှာအဝိဇ္ဇာဆိုမသိဘူးဆိုတော့မိုးတာမိုးတာပြီးပြီအဝိဇ္ဇာတူတော့မိုးရလာပလိုက်ပြီနော်အခုတို့ကဘာလဲသံဃာကုတိသံဃာဆိုမိုးတာနော်သူ့မှာအိမ်လေးလုံတော့ပါပြီသူပြောဟုတ်တယ်သူဒါလောကီအနေနဲ့ကြီးပြောလို့ပြောမှာပါနော်ဘုရားကဘာလဲအမိုးမရှိတော့ဘူးဘုရားပြောတဲ့အမိုးဆိုတာကအဲ့အမိုးနဲ့မဟုတ်ဘူးဗျာသူ့မှာမသိမှုအမတ်ဝိညာဉ်တူတော့အမိုးရှိတော့မရှိတော့လာမလိုက်ဘူးနော်မသိမှုပြင်းသွားဘုရားအာဟိတောကြီးနေတယ်နော်သူ့အိမ်ထဲမှာထွန်းနေရမရှိဘူးဘုရားကပြောတယ်ဝိအဲဝိဝတ္တကုနေနေဘုရားကြီးနေတယ်နော်အဲ့ဒီဒီဥတော်မိကိုနေဘုရားဘာလို့ထားတာလဲငြိမ်းသွားပြီအဟိုလူကအိမ်နဲ့မိထုံးရတာဒါလောကီအနေနဲ့ကြည့်ရင်နော်ဟုတ်လားကျွန်တော်တို့ကအိမ်နဲ့မင်းရဆက်မိလေးနဲ့ညော်လို့ပေါ့ဗျာယုတ်ဒီကကအလုံးလုံးပဲအဲဒါသမီးဦးတရားဆက်သမီးဦးလေးတဲ့ပဲရေလိုဦးလေးတဲ့ပဲလုံလုံးပြကတဲ့ပိတ်တော့မနဲ့လို့ပဲစိတ်မတူဘူးလားတူပါဗျာနော်အဲ့လိုမျိုးလေးဖြစ်တတ်တဲ့လောကီတော့စိတ်ချရမှာမဟုတ်ဘူးဟုတ်ပါ
ဒီဘုရားမယောနောက်ဘုရားယောအူကြောင့်ဒီကျူးသားပါတိုက်တော်မှာ